ပါလို့ရှိလို့ဆိုတာမျိုးခွင့်ဆက်ချင်ပါတယ်။ညပိုင်းကတည်းကကျွန်တော်စံတောင်းချင်းရဲ့စီစီမှာပြန်လဲဆိုတော့အာစုံတွေ့ခင်ရတဲ့တက်ဖြတ်ခင်လာမတော့ဘူးဒါရွေးချင်မပါတယ်။အခုချင်မဒီညကျွန်တော်ချင်မမှုရာအတွက်ကျွန်တော်ချင်မချင်မသွားချင်မကြောင့်ပိုက်ပိုက်ကိုရဖတ်ချင်ပါတယ်။ဆလာခန်းကြီး90အငယ်20တို့ချင်မချင်ရစ်ကိုပူဆော်တော့သူဒီငါဤဘုန်းကိုထင်ရှားစေတော့သူဖြစ်၏။မိမိတို့တော့လမ်းကိုဆင်ချင်တော့သူအားလေခေတိတော်မူခြင်းကျေးဇူးကိုငါပြမည်ဟုဖျားခင်မိတ်တော်မူ၏။နောက်ဖောက်လောက်ပြန်ဖတ်ချင်ပါတယ်။သာလာခန်းကြီး90အငယ်23ဂျေစုချင်းမှန်ချင်းရစ်ကိုပူဇော်တော်သူသည်ငါ၏ဘုန်းကိုတည်ရှားစေတော်မူပြီးမိမိသွားတော်လမ်းကိုဆင်ခြင်တော်သူအားလေဂျေတိတော်မူခြင်းဂျေစုကိုငါပြမည်ဟုဘုရားခင်မိန့်တော်မူ၏ကျွန်တော်ခဏလောက်ဆုတောင်းစကားနဲ့ရအောင်ဖာပြားဂျေစုတင်တဲ့ဒီညဖာပြားပြင်ဆင်ပေးတဲ့အချိန်တိုင်းမှာတရားခင်များပြန်လေသူကဆူယုံလေးကလို့မျက်မှောက်တော်ထည့်ပြန်လေသူ၏ခွင့်အချိန်တိုင်းပြင်ဆင်ပေးတော့ကြောင့်ဂျေစုတို့ချင်းမှန်တယ်ဒီညဖာပြားတမီးတို့ချင်းမနေခါမှာရောက်တဲ့ချင်းမချင်းဟာမွေးကြတော့ရင်ပြစ်စေရုံမူပါအစအလေးဆုံးဘုရော့ချန်ချင်းမနိုင်တယ်မြတ်ပြစ်စေမိကြောင့်ချင်းနိုင်ကိုအစပြုခွင့်ရတဲ့ဆက်ကဆက်တောင်းတဲ့နေခါမှာသူမြတ်တော်ယေရှုနာမနဲ့ဆုတောင်းပြီးအစပြုကြပါရပါအာမင်ကိုချင်းမကျွန်တော်ဖတ်မှောက်ဆုံးနေတဲ့ချင်းမမွေးရတဲ့ယေရှုတင်တယ်ဆိုရင်ချင်းအဖေကျွန်တော်အားရပါရချင်းမရThank you.
မဲမင်္ဂလာပါဖရာကြီးကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီညမှာလည်းဖရာရှင်ရှေ့မှာကျွန်တော်တို့အတူတူကဆုတောင်းတဲ့အစီအစဉ်နဲ့အချိန်အားကိုပြင်ဆင်ပေးတဲ့ဖရာခင်နာမတော်ဘုန်းကြီးပါစေကျွန်တော်တို့ဆုမတောင်းခင်မှာဖရာကြီးရဲ့အသက်ရှင်တဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ဒီတူကခံယူဖို့ဖြစ်ပါတယ်ကျေးဇူးတော်ကြောင့်ကျွန်တော်ကမြန်မာပြည်တော်တော်များများကိုခရီးထွက်ခုတယ်ဆိုတော့ချင်းတောင်ပဲဆိုတော့ကျွန်တော်တို့တောင်ပိုင်းမြောက်ပိုင်းအပီးတဲ့ခါမှာကျွန်တော်တနင်္လာရီတိုင်းမုံပြင်းနေကရင်ပြင်းနေကချင်ပြင်းနေရှမ်းပြင်းနေဆိုအရှေ့ပိုင်းတောင်ပိုင်းမြောက်ပိုင်းစသည်ဖြစ်ပေါ်ကျွန်တော်မြန်မာပြည်ဆိုတဲ့အလယ်ပိုင်းဒေသတွေဆိုတော့တတော်ပဲများသွားတဲ့ခါမှာအထူးသဖြင့်တော့ကျွန်တော်ခရစ်ယာန်တွေများတဲ့နေရာကျွန်တော်ချင်းတောင်ဒေသတွေကျွန်တော်ကလေးဆိုတော့တာဟန်ဒေသဆိုတော့ကျွန်တော်ခရစ်ယာန်တွေကြီးပဲလို့ပြောလို့ရချင်းတောင်မှာဆိုရင်ခရစ်ယာန်တွေကြီးပဲပြောလို့ရဆိုတော့ဒီအဲ့မှာဗာတွေ့ရလဲဆိုတော့ကျွန်တော်တို့သွားခဲ့စဉ်တုန်းကပေါ့နော်အခုတော့ဒီနေ့ကွာမှချင်းနေကျွန်တော်လုံခဲ့တဲ့နေ့ပေါင်း20လောက်ကအဲ့ကိုရောက်တဲ့ခါမှာ Sunday ဆိုရင်တိတ်ဆိတ်ငြိမ်တက်ပြီးမှဘာဆိုဘာမှမရှိဘူးဝတ်ပြုခြင်းကိုကိုယ်ချင်းနဲ့ဘာမှရောင်းတဲ့ဆိုင်တွေလည်းမရှိဘူးအဝဇရာကောင်းတယ်ဆိုတော့ Sunday ဆိုတော့ကျွန်တော်တနည်းမွေနေ့ဆိုတော့အကုန်ရက်နာကြကျောက်ကင်းရင်ပြနေဒီသားတွေဆိုတော့ထိုလိတူပဲအဘာဆိုဘာမှမလုပ်အလုပ်လည်းမလုပ်ဘူးအသီးတော်မခုအားလုံးကငြိမ်ွက်စွာဖြစ်နေအင်တန်းမှကျွန်တော်တို့ငြိမ်ချမ်းခြင်းကိုခံစားရတယ်လို့ကျွန်တော်ကဒီလိုပဲမှတ်ယူပါတယ်ဒါပေမဲ့ပြဿနာကပါလေဒီနေ့ကျွန်တော်တချို့သောခရိယန်တွေကိုကျွန်တော်မေးတဲ့အခါမှာဘာပြောလဲဆိုတချို့ကျွန်တော်ကြောင်းပါလေတချို့လူငယ်တွေအင်တာဗျူးလာတဲ့အခါမှာကဲအကယ်၍ညာမိတ်ဆွေအမောညီငယ်ညီမငယ်သမီးငယ်ဦးလေးအတော်စရီဖြစ်ပေါ့ဆုံးပါသွားရင်ပြန်သွားမလဲလို့မေးတဲ့အခါမှာတချို့သောခရိယန်တွေကဒီလိုဖြေပါတယ်ဘုရားခင်ကလက်ထဲမှာပဲမတိချဘူးဘုရားခင်အစီအစဉ်တိုင်းကျွန်တော်တို့ကတော့ဝန်ခံရမှာပဲဆိုပြီးမှကျွန်တော်တို့မတိချတဲ့မရည်ရတဲ့အဖြစ်ဒီကူလေကြားရအာအသိစရာပဲဆိုတော့ဘာကိုပေါ်ပြချင်လဲဆိုတော့ဒီနေ့ဘာသာရေးဒီနေ့ဘာသာရေးထဲမှာကျင်လေခြင်းကကောင်းပါတယ်အင်မတန်မှကောင်းပါတယ်ဒါပေမဲ့ပြဿနာကဘာသာရေးထဲမှာထက်ခရစ်တော်၌ကျင်လေတဲ့အသက်တာကပိုပြီးအရေးကြီးရယ်ဆိုတော့ကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဒါပေမဲ့ခရစ်တော်၌ကျင်လေတဲ့အသက်တာကဒီနေ့ဘာသာရေးထဲမှာကျင်လေတဲ့အသက်တာနဲ့ဘာမှမဆိုင်မတူခွဲခြားကွဲပြားမှုကိုကျွန်တော်တို့နာလေနိုင်တယ်။နောက်မှကျွန်တော်တို့ယေရှုခရစ်တော်၌ဒီယုံကြည်ခြင်းကလွတ်မြောက်ခြင်းနဲ့ဝမ်းမြောက်ခြင်းကိုဖြစ်စေ။ဆိုတော့ယေရှုခရစ်တော်ရှိကိုယုံကြည်ခြင်းနဲ့လာတဲ့အခါတိုင်းမှာဒီဝမ်းမြောက်ခြင်းနဲ့လွတ်မြောက်ခြင်းဒီဘာသာရေးထဲလာတာမဟုတ်ဘူး။ဒီဘာသာရေးထဲလာတဲ့အခါမှာတော့ငြိမ်းချမ်းခြင်းရှိဟန်ဖြစ်တယ်။သို့တော်လည်းတကယ်ပဲအနှစ်သာရမှာတော့ဒီခရစ်တော်စီသွားတာနဲ့ပါရာကြီးကိုတော့မတူဘူးဆိုတော့ကျွန်တော်ပိုင်းခြားနားလေကိုလို့ရဆိုတော့ပထမကျွန်တော်ပေါ်ပြဒါကြောင့်မလို့ခရစ်တော်၌ယုံကြည်ခြင်းနဲ့ကျွန်တော်သွားခြင်းကခရစ်တော်၌ယုံကြည်ခြင်းနဲ့ကျွန်တော်ဆက်ကပ်ခြင်းခရစ်တော်၌ယုံကြည်ခြင်းနဲ့အသက်ရှင်ခြင်းကလွတ်မြောက်ခြင်းနဲ့ဘဝတက်တာရလွတ်မြောက်ခြင်းနဲ့ဝမ်းမြောက်ခြင်းကိုဖြစ်စေတယ်။အရှင်လူကာခရစ်ဝင်ကျမ်းခန်းကြီး9အငယ်19ကနေ26ရှင်လူကာခရစ်ဝင်ကျမ်းကြီး9အငယ်19ကနေ26မှာဒီအကြောင်းညာပါပါတယ်။တရားတော်ယေရှုခရစ်တော်ဘုရားကသူ့ရဲ့တပည့်တော်တွေကိုခေါ်တယ်။တချို့သောတပည့်တော်တွေကတော့ငားများနေတယ်တန်ငါတယ်။ဆိုတော့သူတို့တွေကိုတူနောက်လိုက်ဖို့ရန်အတွက်လူကိုညားတဲ့တန်ငါဖြစ်ဖို့ရန်အတွက်ခေါ်တယ်။လူနာတွေကိုကုသပေးတယ်။လူနာယောဂါတွေတွေကိုကုသပျောက်ကင်းစေတယ်။ဆိုတော့ယေရှုခရစ်တော်ရဲ့သတင်းတော်ကဂါလိလဲနယ်တဝိုက်မှာအင်မတန်မှကြော်ကြားတယ်။ဆိုတော့သူ့ရဲ့သတင်းကြော်ကြားတဲ့အလျောက်ဟာယေရုရှလင်ကနေပြီးတော့ယူဒပြည်ကနေပါရိရှဲတွေချမ်းတက်ဆရာတွေကလည်းလာကြတယ်ဟာဒီပုဂ္ဂိုလ်ကတော့ဘာတွေလုပ်တယ်လဲဘာတွေထူးခြားနေတာလဲဘာတွေနာမည်ကြီးနေတာလဲဆိုတဲ့လေ့လာခြင်းနဲ့စိတ်နဲ့လာကြတယ်ဒါနဲ့မကဘူးတဲ့များစွာသောလူနာတွေကလည်းသူတို့ရဲ့ယောဂါပျောက်ကင်းချမ်းသာဖို့ရန်အတွက်ယေရှုစီကိုလာကြတယ်ဟာတချို့သောသူတွေကတော့ယေရှုခရစ်တော်ရဲ့တရားတော်ကိုချမ်းသာဖို့ရန်အတွက်လာကြတယ်တချို့သောသူတွေကတော့ဆက်စုဖို့ရန်အတွက်လာကြတချို့သောသူတွေကတော့ဟာဘာတွေလုပ်နေတာလဲဘာတွေဖြစ်နေတာလဲဘယ်လိုမျိုးလဲဆိုတော့သိချင်တဲ့စိတ်နဲ့ဒီမတူညီတဲ့ကျွန်တော်ရည်ရွယ်ချက်တွေနဲ့ယေရှုခရစ်တော်စီကိုလာတ
တည့်တော်ယေရှုခရစ်တော်စီကယေရှုခရစ်တော်ကအိမ်တဲ့အိမ်ကိုရောက်တဲ့အခါမှာအိမ်ကလူပြည့်ချက်နေဆိုတော့တိုးစရာနေရာမရှိတော့အဲ့ဒီအချိန်မှာတဲ့ခေါင်းဘိုးကနေဖောက်ပြီးမှလူနာကိုယေရှုစီကိုချတဲ့အခါကိုကျွန်တော်တို့တွေ့ရဆိုတော့လူတွေကအဲ့ဒီလူနာကိုထမ်းလာတဲ့လူတွေကအဲ့ဒီသူတို့ရဲ့လူနာကိုယေရှုခရစ်တော်စီကိုမရောက်ရောက်အောင်ချတဲ့အခါမှာယေရှုခရစ်တော်ကမြင်တဲ့အခါမှာဘာပြောလဲဆိုတော့အဲ့ဒီခြေလက်တွေလက်လူကိုတင်းရဲ့အပြည့်လွတ်ပြီဆိုတော့အဲ့ဒီပြောလိုက်တဲ့အခါမှာအဲ့ဒီမှာရှိတဲ့ဖာရိရှဲတွေကျမ်းတပ်ပညာရှင်တွေကဟာဒီလူကတော့ဘလို့လဲဒီလူကတော့ဘလို့လူလဲဖယားကိုပြစ်မှားတယ်လူပဲဖယားကလည်းအပြစ်လွတ်ပေးနိုင်တာသူကဘာမလို့ဒီလူကိုအပြစ်လွတ်ပေးနိုင်ရတာအပြစ်လွတ်ရခြင်းအခွင့်အရာကြောင့်ရှိတာလဲဆိုတော့ဝေဖန်သုံးသပ်စဉ်းစားတဲ့ကောင်ခရစ်တော်ကသိတယ်သူရဲ့စိတ်ဘော်ဒီကိုတိတဲ့ကောင်မဟုတ်ဘူးလေအဲ့ဒီလူနာကိုအပြစ်ကနေလွတ်တယ်လို့ပြောတာလွယ်သလားဒါမှမဟုတ်အဲ့ရကိုထပြီးဆောင်သွားလို့ပြောတာလွယ်သလားယေရှုကထပ်ပြောတယ်အဲ့ဒီလူနာကိုသင်ရဲ့အဲ့ရကိုသင်ဆောင်သွားပါအဲ့ဒီလူနာကလည်းယုံကြည်ခြင်းရှိတဲ့ခရစ်တော်ပြောတဲ့သူ့အဲ့ရကိုဆောင်ပြီးမှသူ့အဲ့ရကိုသိမ့်ပြီးမှထလေခုံလေခြေစတော်ကိုချီးမွမ်းပြီးပြန်သွားလို့ဆက်တွေ့ရဒီထဲမှာကျွန်တော်တို့ဘာနားလဲရကျွန်တော်ငွေ16ဆက်ခွန်မှာကျွန်တော်တို့ဘာတွေ့ရလဲငွေဆက်ခွန်မှာဘာတွေ့ရလဲခန်းကြီး9ရှလူကာခရစ်ဝင်ကျမ်းခန်းကြီး9ငွေဆက်ခွန်မှာဆိုရင်တနေ့တနိုင်ကိုရိုဒီစမဩဝါဒပြတော်မူစဉ်ယေရုရှလင်မြို့မှာစတော်ယူဒာပြည်ဂါလိလဲပြည်မြို့ရွာများသူကရောက်လာကြတော့ဖာရိရှဲတို့နဲ့နိတယီဆရာတို့ဤထိုင်နေရှိကြ၏အနာရောဂါကိုညှိနှိုင်းခြင်းကသခင်ဘုရားဤဘုံတကူတော်ဤထင်ရှား၏ဒီ theme ဘာလို့ဒီပါလဲဆိုတော့ခရစ်တော်စီကိုလာတဲ့ theme နိတိယဆရာကျမ်းတတ်ဆရာပါရိရှဲတွေကျမ်းတတ်ပညာရှင်ဆရာသမားတွေဟာဘာသာရေးသမားတွေလာကြတယ်ဘာတွက်လာတယ်အပြစ်ရှာဖို့ရန်အတွက်ထောက်ဖို့ရန်အတွက်ဘာသာရေးကျင့်ထုံးတွေနဲ့ကွဲလွဲမယ်ဆိုရင်တော့အပြစ်တင်ဖို့ရန်အတွက်တည်တံထိချနိုင်ဖို့ရန်အတွက်သူတို့တွေကအမြဲတမ်းချောင်းမြောင်းနေတဲ့ပုံစံတွေဖြစ်တယ်ဒီအောဇာပဲခင်အဲ့ဒီလူကြီးကဘာသာရေးထဲမှာကျင်လေတာနှစ်ပေါင်းများပြီ။ဂျန်စာရီလည်းအင်မတန်မှတက်တယ်။အင်မတန်မှတော်တဲ့ပုံကိုယ်တွေပါ။ဖာရိရှဲတယောက်ဖြစ်ဖို့ဆိုရင်သူ့ရဲ့အဆင့်ကအများကြီးဖြတ်တန်းရတယ်။ဂျန်စာရီတက်ရတယ်။ဟာအစာရှောင်ခြင်းမှာအချင်းချင်းချင်းမှာဆုတောင်းခြင်းမှာအင်မတန်မှထူးခြားရတဲ့ပုံကိုယ်ဖြစ်တယ်။ဖာရိရှဲတယောက်ဖြစ်လာဖို့လို့တွေ့တယ်။သို့တော်လည်းဒီလူကြီးကဘာသာရေးထဲမှာကျင်လေတဲ့နှစ်ပေါင်းများပင်ပဲနမိတ်လက္ခဏာမှခံစားရတယ်။နမိတ်လက္ခဏာလည်းမရှိဘူး။ဘာကြောင့်လဲလို့ပြောရင်သူရဲ့ဘဝအသက်တောင်ကဘာသာရေးထဲမှာပဲရှိတယ်။ခရစ်တော်ထဲမှာပဲရှိရဲ့ကောင်။နမိတ်လက္ခဏာမရှိဘူးတဲ့။နှစ်ကြီးစွာသောဝမ်းမြောက်ခြင်းနဲ့မှတ်ခံစားရဘူး။ဒီနေ့ကျွန်တော်တို့နားလေဘူးကကျွန်တော်တို့ခရိယန်ဖြစ်တာဘလောက်ကြာပြီဆိုတာအရေးမကြီးဘူး။ဟာကျွန်တော်တို့ကတော့ကျမ်းစာတွေဘလောက်တတ်တယ်ဆိုတာကအရေးမကြီးဘူး။အကျွန်တော်တို့ကတော့ကျမ်းစာတွေဘယ်နှခောက်ဖတ်ပြီးဆိုတာကအရေးကြီးဘူး။အဲ့ဒီအရေးလောက်တာကတော့ကောင်းပါတယ်။ဒါပေမဲ့ဒီနေ့အရေးကြီးဆုံးကတော့ဒီနေ့ယေရှုခရစ်တော်၌ကျင်လည်ပြီးယေရှုခရစ်တော်၌ယုံကြည်ခြင်းနဲ့အသက်ရှင်တော်သူဖြစ်ရတာ။ဒီဟာကပို့ပြီးမှအခေအောင်ကြားတဲ့အကြောင်းအရာဖြစ်မယ်လို့ကျွန်တော်တို့ယုံကြည်တယ်။1054 1305ခုနှစ်ဝန်းကျင်မှာဆိုရင်တော့ကျွန်တော်သိတယ်အတင်းတော်တမိုင်းကိုပြန်ကြည့်တဲ့အခါဝန်းနေစရာဖြစ်ဖြစ်တည်ရှိခဲ့ဆိုတော့ crusade စစ်ပွဲတွေဖြစ်ခဲ့ဆိုတော့ခရစ်ယာန်တွေနဲ့မွတ်စလင်တွေနဲ့အချင်းချင်းတိုက်ကြဆိုတော့ယေရုရှလင်ကတော့ဒါကခရစ်ယာန်တွေကဒါကငါတို့ရဲ့အမျက်တမိုးထားရတန့်ရှင်းရ Holy Land တန့်ရှင်းရမည်ဖြစ်တယ်မညစ်ညူးတဲ့လူတွေအတွက်နေရာမရှိဘူးငါတို့ဘာသာကသာငါတို့ဘယ်ဘာသာတရားကသာအပြောင်းမဆုံးအမှန်ကန်ဆုံးငါတို့ဖျားတာလေအကြီးမြတ်ဆုံးဆိုပြီးမှဝန်ခံသမှုပြုကြပြီးမှဘာလုပ်လဲဆိုတော့စစ်ပွဲတွေဆင်နွှဲကြခရစ်တော်ရဲ့လက်ဝါးကားနိုင်ကြီးဒီကိုရှိမှထားလေလင်းနဲ့ဆွဲပြီးမှအကြီးအကျယ်တက်ကြဖြတ်ကြတဲ့ကောင်မှလူမြောက်များစွာတက်ပေးကြရလူငယ်တွေသေးတယ်ကလေးတွေသေးတယ်မိန်းမတွေသေးတယ်လူကြီးတွေသေးတယ်များစွာသောလူတွေဆုံးရှုံးမှုနဲ့အသက်ဘေးကနေရင်ဆိုင်ခဲ့ကြရဒီနေ့ခရိယန်ဖြစ်ခြင်းကကောင်းပါတယ်။ဒါပေမဲ့ခရိယန်ဖြစ်ပြီးမှခရစ်တော်နိုင်မရှိဘူးဆိုရင်တော့ဝန်နေစရာဖြစ်တယ်။ဒါကဘာသာရေးသမားတွေကိုကြည့်ရင်ကောင်းမှာ
င်မတန်မှကောင်းတယ်သူတို့ချင့်ကြံတဲ့ဟာတွေကောင်းပါလေဒါပေမဲ့နမိတ်လက္ခဏာတစ်ခါမှမခံစားရပါဘူးယေရှုခရစ်တော်သူ့အမှုတော်ထမ်းဆောင်ခဲ့တဲ့ကာလတစ်လျှောက်လုံးကပါရိရှဲတွေကြံတက်စရာယေရှုခရစ်တော်အားဖြင့်နမိတ်လက္ခဏာခံစားခဲ့ရတာမရှိဘူးဆိုတော့ကျွန်တော်ကျမ်းစာမှာတက်တည်ရှိတယ်။ဒါမှမဟုတ်ကျွန်တော်တို့အရေးကြီးတဲ့အရာကပါဘာသာရေးထဲမှာကျင်လည်မှုတဲ့ခရစ်တော်၌ကျင်လည်တဲ့တက်တာဖြစ်ဖို့ပို့ပြီးမှအရေးကြီးတယ်။နောက်ငယ်18ကနေဖတ်ရင်ထိုအခါချင်းနဲ့တေတော်ဒုတိယကိုအိမ်ညာနေတကွာအထံတော်တို့ဆောင်ခဲ့ရင်ရှိတော်၌တွင်ထားခြင်းကရှာချင်ကြ၏။လူစုဝေးရဲ့ရှိတော်ကြောင့်ဝင်းစရာလမ်းကိုမတွေ့သည်ဖြင့်အိမ်မိုးပေါ်မှာတည်၍အိမ်မိုးကိုဖောက်ပြီးမှလူနာကိုအိယာနှင့်တကွာလူများအလေယေရှုရှိသော၌ရှောချကြကိုရကလည်းထုတ်တတိယယုံကြည်ခြင်းကိုမြင်လင်လူနာအချစ်လူသည်အဖြစ်ကိုလွတ်စေပြီဟုမိန့်တော်မူသည်ဒီနေ့ဘာသာရေးမဟုတ်ဘူးယေရှုစီကိုလာဖို့ရန်အတွက်ဘာသာတရားမလို့ယေရှုခရစ်တော်စီကိုလာဖို့ရန်အတွက်အချင်းသီလမလို့ယေရှုခရစ်တော်စီကိုလာဖို့ရန်အတွက်ကျွန်တော်တို့ကောင်းမှုကုသိုလ်မလို့အရေးကြီးဆုံးကယုံကြည်ခြင်းနဲ့လာဖို့ပဲလို့နေဒီနေ့ယုံကြည်ခြင်းနဲ့လာယုံကြည်ခြင်းနဲ့ယေရှုခရစ်တော်စီကိုလာတဲ့အခါမှာအပြစ်လွတ်ခြင်းအခွင့်ရအဲ့ဒီအပြစ်လွတ်ခြင်းညခုဘဝတွေကောင်းနောက်တမန်တော်အတွက်အာမခံချအာမခံချပြည့်ုံနေမကောင်းသူခံစားနေရတဲ့ယောဂါကနေလွတ်မြောက်ခြင်းအခွင့်ကိုရဒီမှာပြန်ကြည့်တဲ့အခါမှာအောစရာကောင်းတယ်လူနာနဲ့လူနာကိုတည်လာတဲ့လူတစုရဲ့ယုံကြည်ခြင်းကအင်မတန်အားကြီးတယ်ဆိုတော့တွေ့ရတော်ရုံတန်ရုံလူဆောင်တော့ပြန်လှည့်သွားမှာပေါ့အိမ်ကလည်းပြည့်ကျက်နေတာပဲဘလူးမှလည်းတူးလို့မပေါက်ဘူးလူနာကလည်းဒီတိုင်းထမ်းတယ်လို့မရဘူးထမ်းစင်နဲ့တည်ရမယ့်ကိစ္စမလွယ်ဘူးအဲ့ဒီကိစ္စမှာအစီတားတွေအများကြီးပဲဒါပေမဲ့ဘလို့ပဲဖြစ်ပါစေတဲ့ခေါင်းမိုးကိုဖောက်ပြီးမှခေါင်းမိုးကနေချတယ်ကျွန်တော်အရှိနေပိုင်းဒေတာတွေကတော့သူတို့ရဲ့ခေါင်းမိုးတွေကတော့ flat ပေါ့ကျွန်တော်တို့အပြားလိုက်အချွေးပြင်းတော့ခေါင်းမိုးတွေကိုသူတို့လှုပ်နေရှိတဲ့အရာကတော့ရှင်နဲ့ကောက်ရိုးနဲ့မှန်ပြီးမှကျွန်တော်တို့အမိုးတွေကိုလှုပ်ကြဆိုတော့အဲ့ဒီဒေတာတွေကမိုးနေတဲ့ဒေတာဆိုတော့เนาะကျွန်တော်တို့မြန်မာပြည်သူတော့ပဲဟုတ်တယ်မုန်းနေဒေတာလေးဆိုတော့အဲ့ဒီရှင်နဲ့ဒီဥစ္စာနဲ့အချမ်းမှန်ထားတဲ့ကောက်ရုံးနဲ့မှန်ထားတဲ့အရာပေါ်မှာသူတို့တွေကအပြားလိုက်ကျွန်တော်တို့ရှိနေတဲ့အရာကိုသူတို့ကဖောက်ပြီးမှအဲ့ဒီကနေလူနာကိုချရလွယ်တဲ့ကိစ္စမဟုတ်သူများအိမ်ကိုဖောက်ရတယ်မှာပြီးတဲ့အစိတားတွေအများကြီးပဲအခက်ခဲတွေအများကြီးပဲဒါပေမဲ့ဘလို့ပဲဖြစ်နေပါစေယေရှုစီကိုရောက်တဲ့အခါမှာအဲ့ဒီလူကလူမြောက်ခြင်းအခွင့်ကိုရရစွာကိုမြင်ရပါလေ။အဲလိုလူနာနဲ့တကွလူနာကိုပို့ဆောင်တော်သူတွေရဲ့ယုံကြည်ခြင်းဒါတွေမကဘူးတဲ့အဲ့ဒီယုံကြည်ခြင်းကသူတို့ဘလောက်ပဲစီတားထားပါစေဘလောက်ပဲခက်ခဲပါစေအဲ့ဒီຢာတွေကိုကြော်ဖြတ်နိုင်ခြင်းကတဲ့ဒီနေ့ပါကိုရလေအပြစ်လွတ်ခြင်းယခုဘဝနောက်ဘဝဒါလည်းမကဘူးယောဂဘာဘာသူတို့ရဲ့မလောက်ဆောင်နိုင်ဘူးဆိုတဲ့အရာအလုံးကနေလူမြောက်ခြင်းအခွင့်ကိုရတယ်နောက်တစ်ချက်ကျွန်တော်ကြည့်တဲ့အခါမှာအငယ်27ကနေ23ကကျမ်းပြဆရာနေပါရိရှိတို့ကဘုရားကိုလွန်ကျွေးပြောတော်ဤသူကအဘယ်သူနည်းဘုရားရှင်မသဘာအဘယ်သူဒီအပြစ်ကိုလွတ်နိုင်သည်ဟုထင်မှတ်ကြ၏ယေရှုကလည်းထိုသူတို့ဤထင်မှတ်ခြင်းကိုသိတော်မူလျှင်သင်တို့စိတ်ထဲမှာအဘယ်ကြောင့်ထင်မှတ်ကြသနည်းအဘယ်စကားကိုတာမြင်ပြောလေသနည်းသင်ဤအပြစ်ကိုလွတ်စေပြီဟုပြောလေသလားတင်ထရီတန်းတော်လို့ပြောလေတော်ဒီမှာကြည့်တဲ့အခါမှာယေရှုခရစ်တော်ဘုရားကမှပြောတယ်အဲ့ဒီပါရိရှဲတွေကြံတက်တည်းရဲ့စဉ်းစားနေတဲ့သူတို့ရဲ့အုံနောက်ထဲမှာချန်စီစဉ်းစားနေတဲ့အရာကိုသိရတယ်စကားကပြောထွက်တာမဟုတ်ဘူးဒီအချန်စီကိုသိတယ်ဒါမှမဟုတ်ယေရှုခရစ်တော်ဘုရားကကျွန်တော်တို့ရဲ့အချန်စီကျွန်တော်တို့ရဲ့အတွေးခေါ်တွေကျွန်တော်ရဲ့အပြုအရာအလုံးကိုသိရဖရားဖြစ်တယ်။ဒါကြောင့်စာလံ139ခုရောက်တော့စာအပိုင်းငယ်1ကနေ4မှာဆိုကျွန်တော်တို့ဒီအကြောင်းအရာကိုတွေ့ရနော်။ဖရားခင်ကဘယ်လိုဖရားမျိုးလဲတဲ့ကျွန်တော်ချိန်တဲ့အခါမှာစာလံ139မှာပါပြောတယ်။အိုးသာရဖရားကိုတော်ဒီအချက်နှုတ်ကိုစစ်ကြော၍သိတော်မူ၏။အချက်နှုတ်ထိုင်ခြင်းထခြင်းအရာကိုသိတော်မူ၏။အချက်နှုတ်အကျံစီတို့ကိုအဝေးကပင်နားလေတော်မူ၏။ကျွန်တော်တော်လမ်းကိုလည်းကောင်းအ
တ်ရာကို၎င်းစစ်ဆေး၍အကျွန်ုပ်ကျင့်တော်အကျင့်လုံးစုံတို့ကိုကျွမ်းတော်မူ၏ကျွန်ုပ်ဒီစကားတစ်ခွန်းကိုမျှမဝက်တော်လေအိုးသာဝရဘုရားကိုယ်တော်ဒီအကျွင်းမဲ့တည်တော်မူ၏ဒီနေ့ယေရှုခရစ်တော်ဘုရားကသဗ္ဗညုတာညံတော်နှင့်ပြည့်စုံတဲ့ဘုရားဖြစ်တည်တာကျွန်ုပ်ရဲ့စဉ်းစားခြင်းတွေးခေါ်ခြင်းကြံစည်ခြင်းယူဆခြင်းအရာအားလုံးကိုသိတဲ့ဘုရားဖြစ်တယ်ကျွန်တော်နှုတ်မပွက်ပြင်မဲတယ်ကျွန်တော်ကြံစည်တဲ့အရာအားလုံးကိုသိတဲ့ဘုရားဖြစ်တယ်ဒါကြောင့်မို့သူ့ရှိကိုယုံကြည်ခြင်းနဲ့ပဲလာဖို့ပဲတဲ့အဲ့ဒီຢာကလွတ်မြောက်ခြင်းရှိတယ်နောက်တစ်ချက်ကျွန်တော်တို့ငွေ24မှာကျွန်တော်ကြည့်တဲ့ကံမှာလူသားညီကြီးပေါ်မှာအပြစ်လွတ်ပိုင်ဖို့သင်တို့သိစေခြင်းကထလို့ကိုယ့်အရာကိုဆောင်၍ကိုယ့်အိမ်ကိုတွားတော့သင်အားငါဆိုရင်ခြေနဲ့တည်တော့သူကမိတ်လို့ဒီနေ့ယေရှုခရစ်တော်ဒီဖယားစင်စစ်ဧကံဖြစ်တယ်ဖယားဖြစ်တော်ကြောင့်ວ່າပြောတယ်နင့်အပြစ်လွတ်ပိုင်တဲ့သူတွေဖြစ်တယ်ဒါကြောင့်မို့အပြစ်လွတ်ပိုင်သလားလို့ပြောတဲ့ခါမှာဒီပါရိရှေချမ်းတက်တည်းရဲ့စင်စာတွေးခေါ်တဲ့အရာကိုသူကအဖြေပေးတဲ့ခါမှာလူသားညီကြီးပေါ်မှာအပြစ်လွတ်ပိုင်ဒီကိုသင်တို့သိစေခြင်းကထပါတယ်ယေရှုကဖယားဖြစ်တယ်ဆိုတော့ကိုတက်တည်ထူတယ်ထပြီးမှလမ်းပြီးမှတွားပါလို့ပြောတဲ့ခါမှာဒီနေ့အဲ့ဒီအကြောင်းအရာကယေရှုရှင်ဖယားစင်စစ်ဧကံဖြစ်ကြောင်းကိုကျွန်တော်တို့နားလည်ရတယ်။ဒါမို့ယေရှုခရစ်တော်ဘုရားကြီးအပြစ်ကိုလွတ်ပိုင်တဲ့ဖယားဖြစ်တယ်။ယခုဘဝနောင်ဘဝအသက်ရှင်တဲ့ဖယားဖြစ်တယ်။လူတွေရဲ့အကြံစီအတွေးအခေါ်အယူဆစိတ်ထဲကမမွတ်ပင်မဲ့နှုတ်ကမမွတ်ပင်မဲ့စိတ်ထဲမှာရှိတဲ့အရာအားလုံးကိုသိတဲ့ဘုရားဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့တွေ့ကြုံခံစားနေရတဲ့ပြဿနာတွေ့ကြုံခံစားနေရတဲ့အဖြစ်ပြက်တွေတွေ့ကြုံခံစားနေရတဲ့ဒုက္ခဆင်းရဲခြင်းချားနေကျွန်တော်နှုတ်တော်မှာမွဲ့နိုင်နေပေမဲ့ကျွန်တော်တို့အထဲမှာနာကျင်နေတဲ့အရာတွေစိတ်ပြက်နေတဲ့အရာတွေအာရုံနေတဲ့အရာအလုံးကိုသိတဲ့ဖယားဖြစ်တယ်ဆိုတော့ကျွန်တော်တို့နားလည်ဖို့လိုပါလေနောက်ဆုံးတစ်ချက်ကတော့25နဲ့26မှာထိုသူများတွေလူများတို့ရှိမှချက်ချင်းထား၍အရာကိုဆောင်ရဲဖယားသခင်ဂုံတော်ကိုချီးမွမ်းလေမိမိအိမ်သို့တွားလေသည်ထို့သူအပေါင်းတို့သည်မိမောတူ၍ကြောက်ရွံ့အားကြီးသည်နှင့်ငါတို့သည်အံ့ဖွယ်တော်အမှုရာကိုယနေ့မြင်မိဟုပြောဆို၏ဖယားရှင်ဂုံတော်ကိုချီးမွမ်းကြ၏ဒီနေ့ယုံကြည်ခြင်းလို့ပြောတဲ့အခါမှာနာခံခြင်းနဲ့လက်တွေ့လှုပ်ဆောင်ခြင်းပါပါလေဒီမှာချီးတဲ့အခါမှာအဲ့ဒီလူကိုထရွံ့လမ်းပါလို့ပြောတဲ့အခါမှာယုံကြည်ခြင်းကဘာလဲလက်တွေ့ထပြီးမှလမ်းနေဆိုတာကိုတွေ့ရတယ်။အဲ့ဒီထပြီးလမ်းနေတဲ့ action လောက်လိုက်တဲ့အရာကဘာကိုဖြစ်စီလဲဆိုတော့လွတ်မြောက်ခြင်းနဲ့သူ့ဘဝအတ္တတာတစ်ခုလုံးတော့ဝမ်းမြောက်စရာအကြောင်းကိုဖြစ်စီတယ်။အမှန်တကယ်တော့ဒီလူကသူ့ရဲ့ဘဝကြီးဘာမှလဲဆိုတော့အဲ့ရာဘဝမှာအဆုံးတတ်ဖို့ဖြစ်တယ်။ညှော်လင့်စရာမရှိဘူး။ဘာမှမရှိဘူးညှော်လင့်စရာ။သူ့ဘဝမှာဒီအဲ့ရာမှာအိပ်ပြီးမှနောက်ဆုံးအချိန်ထိအဆုံးသတ်ဖို့ပဲဒါပဲသူရဲ့မြို့တော်လေတဲ့ယေရှုခရစ်တော်ဆိုတဲ့ပုဂ္ဂိုလ်ကိုကြားတဲ့အခါမှာသူလူမျိုးမဟုတ်ဘူးသူချင်းမတူမယ်ဘာသာသူချင်းမတူမယ်သီလရှိချင်းမရှိမယ်ဖြောက်မှတ်ခြင်းရှိချင်းမရှိမယ်ကောင်းတဲ့အရာရှိချင်းမရှိမယ်ကျင့်တဲ့အရာရှိချင်းမဘယ်အရာမှမလိုသူလူရဲ့အရာကယုံကြည်ခြင်းပဲယုံကြည်ခြင်းနဲ့ယေရှုစီကိုလာတဲ့အခါမှာလက်တွေ့ပါတဲ့လှုပ်ဆောင်ခြင်းကဘာကိုဖြစ်စေတယ်လဲဆိုတော့သူ့အသက်တာတစ်ခုလုံးအတွက်လွတ်မြောက်စရာအကြောင်းကိုဖြစ်စေတယ်။တခါတည်းမှာကျွန်တော်တို့လူအနေနဲ့ဖြစ်ပျက်တဲ့အကြောင်းညာဖြစ်ပျက်တဲ့အခြေအနေတွေခံစားနေရတဲ့တွေ့ကြုံနေရတဲ့အရာတွေပေါ်မှာညှော်နှင့်စရာမဲ့သွားပြီလို့ထင်ရတဲ့အခြေအနေဖြစ်ရှိကောင်းရှိနိုင်တယ်။ဟာကျွန်တော်တို့ရဲ့ဒီပြဿနာကကျွန်တော်တို့ရဲ့အိပ်ယာလို့ပဲအဲ့ဒီပုံမှာကျွန်တော်တို့အဆုံးတတ်ရတော့မယ်။သွားပါပြီလို့ကျွန်တော်တို့ညွန်လိရမဲ့တကယ်သူရှိကောင်းရှိမယ်ဆိုရင်ယနေ့တတိယဘုရားယုံကြည်ခြင်းနဲ့ခရစ်တော်စီကိုလာဖို့ပဲဖြစ်တယ်။အဲ့ဒီယုံကြည်ခြင်းကလက်တွေ့ပါဖို့လိုတယ်။အဲ့ဒီလက်တွေ့ပါတဲ့ယုံကြည်ခြင်းနဲ့ကျွန်တော်ဘဝတက်တာကိုလွတ်မြောက်ခြင်းကိုဖြစ်စီတယ်။ကျွန်တော်တို့1996ခုနှစ်မှာယေရှုရှင်ရဲ့ကျွန်တော်တို့တနေ့တကြီးကျွန်တော်တွားကြတယ်ထက်မမာပြီမှာတွားပြကြတယ်တရက်တော့ကျွန်တော်တို့ပြင်ဥလွင်ကျွန်တော်တို့ငယ်ဘက်ကိုရောက်တဲ့ခါမှာအဲဒီညမှာကျွန်တော်ယေရှုရှင်ပြအဲတော့မှတော့ရုပ်ရှင်ဆက်နေကျွန်တော်ရုပ်ရှင်ဆက်နေအဲမှာကျွန်တော်ဆရာတစ်ပါးပါဆရာကန်ထူးဆိုတာကျွန်တော်တို့ဧဝံဂေလိဆရာပဲသူလည်းပါတယ်ဆိုတော့ကျွန်တော်တို့အဲမှာရုပ်ရှင်ဆက်
လုံနေတဲ့ဆက်ကတခွေနဲ့တခွေခဏနားတဲ့အချိန်ရှိတယ်။ဆိုတော့တခွေဖြုတ်တခွေတက်ဆိုတော့အဲ့အချိန်ခဏနားတဲ့အချိန်မှာအစရာကလည်းဝေငှတယ်။အဲ့ဒီအရကပါလဲဆိုတော့အမျိုးသမီးတစ်ယောက်ယေရှုခရစ်တော်စီကိုလာတဲ့အခါမှာဥပုံနေမှာရောဂါပျောက်ခြင်းနဲ့အကြောင်းပြောသွားတဲ့အကြောင်းညာပြသွားတဲ့အကြောင်းညာပြီးတော့ဆရာကပြောတယ်ဒီထဲမှာရှိတဲ့မိတ်ဆွေယေရှုခရစ်တော်ကအသက်ရှင်နေဖရာဖြစ်တယ်။တကယ်ပဲဆူတောင်းတဲ့အခါမှာယုံကြည်ခြင်းနဲ့သူ့စီကိုလာနေတတချင်းခွင့်ကိုပေးတယ်အဲ့ဒီဖခင်ကတတ်နိုင်တယ်ဒါမှမဟုတ်ရိုးရိုးလေးပဲခဏပဲပြောတယ်ပြီးကျွန်တော်တို့ဆက်ပြပြီးတဲ့အခါမှာလို့ရှင်ပြီးတဲ့အခါမှာကျွန်တော်တို့ဆက်တွေပါတယ်တိတ်နေတဲ့အချိန်မှာအမျိုးသမီးတစ်ယောက်ကအသက်အိမ်က50လောက်ရှိနေတဲ့သူတွေကျွန်တော်ရှိရောက်လာဆရာတို့နဲ့ခဏစကားပြောပြရရပါတယ်ပြောပါပါဖြစ်လဲဘာလို့ပါအဲ့လိုပါကူညီပေးရမှာကျွန်မပြောပြချင်တယ်တဲ့ကျွန်မပြောပါမှာစင်နစ်ကျော်ကာလာခေါင်းတစ်ချမ်းကိုက်တဲ့ယောဂါရှိတယ်။အဲ့ဒီယောဂါကဘလို့မှမပြောက်ဘူးလေ။ဆေးတောင်လည်းမပြောက်ဘူး၊ဆေးခူးလည်းမပြောက်ဘူး။လောက်တာပဲဆရာသမားခေါင်းကြီးတွေ့ရင်လည်းတွားတာပဲလေ။ပြတာပဲမပြောက်ဘူးလေ။ညာညာဆိုတော့အိယာခက်တယ်ပြတ်တာ။ဒါပေမဲ့တဲ့ခုနကဆရာတို့ပြောတဲ့အခါမှာဆူတောင်းရရင်ဆိုတဲ့ဒီအိယာလေးကိုကျွန်မယူယူလေးပါပဲတဲ့ယေရှုဖခင်ကျွန်မဒီခေါင်းချမ်းကိုက်တဲ့ယောဂါကိုတော့ဘုရားအသက်ရှင်တဲ့အချိန်ကျွန်မကိုပျောက်ကင်းစေပါလို့ဆူတောင်းတာ။အခုယောဂါပျောက်သွားတယ်ကျွန်မစင်ပြီးကြောခံစားနေရတဲ့ယောဂါခဏလေးမှာမိနစ်ပိုင်းအတွင်းမှာတက်တာသွားပြီအဲ့ဒါဝမ်းတာလို့လို့လေဆရာတို့ကလာပြောတာကျွန်တော်အင်တာမှာဝမ်းတာဒီနေ့ယေရှုခရစ်တော်စီကိုလာတဲ့အခါမှာဘာသာတရားမလိုဘူးအချစ်တရားမလိုတီလာကောင်းဘူးဘာတစ်ခုမှမလိုလိုအပ်တဲ့အရာကယုံကြည်ခြင်းပဲဖြစ်တယ်ဒီနေ့ယုံကြည်ခြင်းနဲ့လာတဲ့အခါမှာကျွန်တော်တွေ့ကြုံရတဲ့ပြဿနာကျွန်တော်တွေ့ကြုံနေတဲ့အခြေအနေကျွန်တော်မဖြေရှင်းနိုင်လောက်အောင်ဖြစ်ပြနေတဲ့အရာအားလုံးကိုယေရှုဖခင်ကဖြေရှင်းပေးတယ်။ဒါပေမဲ့ယုံကြည်ခြင်းမှာပါပါလေလက်တွေ့လှုပ်ဆောင်ခြင်းပါတယ်။ရှမတဲ့ခရစ်ယာန်ခန်းကြီး7အငယ်28မှာဘာပြောလဲယေရှုကဝန်လေးတွေပြန်မှန်းလို့သူအပေါင်းငါထံပြလာကြတယ်။ငါသည်ချမ်းသာပြီလေယေရှုကအာမခံတဲ့ဖခင်ဖြစ်ပါတယ်။ဒီဝင်လေးနေသလားပြန်မှန်းနေသလားဘလို့အချင်းနေရှိတဲ့ရှိတဲ့အချင်းနေပေါ်မှာယေရှုခရစ်တော်စီကိုလာပါဒီအဲ့ဒီဖခင်ကအမှန်တကယ်ချမ်းသာပေးနိုင်တဲ့ဖခင်ဖြစ်တယ်ဆိုအာမခံချက်ပေးပါတယ်ဘာကြောင့်လဲအဲ့ဒီဖခင်ကအရာအလုံးကိုသိတဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်ကအပြစ်လွတ်ပိုင်တဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်ကကျွန်တော်တို့ရဲ့အဖြစ်ပြအကြောင်းအရာခံစားမှုနာကျင်မှုကြေကွဲမှုဝမ်းမြောက်မှုအရာအလုံးကိုသိနေတဲ့ဖြစ်ရှင်းပေးနိုင်တဲ့တပါးကြီးတော့အရှင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ယုံကြည်စိတ်ချနေဒီနေ့ယေရှုစီကိုယုံကြည်ခြင်းနဲ့လာခြင်းကလွတ်မြောက်ခြင်းနဲ့ဝမ်းမြောက်ခြင်းကိုဖြစ်စေတယ်ဒီခြေလက်တည်တဲ့ဒီဘဝတက်တာမှာနှစ်ပေါင်းများစွာအဲ့ရပုံမှာဝမ်းမြောက်ခြင်းရှိမှာမဟုတ်ဘူးစိတ်ပြည့်ခြင်းနဲ့ညှိသွားခြင်းမရှိဘူးဒါပေမဲ့လည်းယုံကြည်ခြင်းနဲ့လက်တွေလှုပ်လိုက်တဲ့ခဏချင်းမှာဝမ်းမြောက်ခြင်းကသူ့ဘဝတက်ဘာလောက်တောင်ပြောမလဲထလေခုံလေကြီးစွာကိုချီးမွမ်းနေအမှုချစ်တော်မိတ်ဆွေကိုမောင်မများဒီနေ့ကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေတွေကျွန်တော်ရဲ့မိသားစုရဲ့အခြေအနေတွေကျွန်တော်ရဲ့အလုပ်ကိုင်းအခြေအနေတွေကျွန်တော်ရဲ့အဖြစ်ပြက်အခြေအနေတွေအားလုံးကိုကြည့်ရကောင်းမှာစိတ်ပြည့်စရာဖြစ်ကောင်းဖြစ်နိုင်တယ်။မျော်လင့်ရမယ့်တကယ်လို့ဖြစ်ကောင်းဖြစ်နိုင်တယ်။တခါတည်းမှာအဖြေမရှိတဲ့သူကဲလို့ဖြစ်ကောင်းဖြစ်နိုင်တယ်။ဒီနေ့သတိရဖို့ကယေရှုစီကိုယုံကြည်ခြင်းနဲ့သွားဖို့ပဲ။အဲ့ဒီယေရှုကအရာအားလုံးကိုဖြည့်ရှင်ပေးနေတယ်ပါရာတရားကတော့ကောင်းပါတယ်။ဒီနေ့ပါရာတရားလောက်ကအင်မတန်ကောင်းတယ်။ဒါပေမဲ့ပါရာတရားထဲမှာကျင့်လေနေသူတွေကျွန်တော်တို့ဘဝသက်တမ်းမှာနမိလက္ခဏာဘုရားရှင်ပြုမဲ့အံ့ွယ်မှုတွေမရှိဘူးဆိုတော့ဒါပေမဲ့ယေရှုစီကိုလာရင်တော့သိချားတယ်။ဒီနေ့ဘုရားရှင်ပြုမဲ့အံ့ဩဝင်နမိလက္ခဏာနဲ့ဘုံတော်ထင်ရှားခြင်းမှုတွေရှိတယ်ဆိုတော့ကိုယုံကြည်စိတ်ချတယ်။ယုံကြည်ခြင်းပါလေလာခြင်းကလွတ်မြောက်ခြင်းတွေဝမ်းမြောက်ခြင်းကြောင့်ရေဘဝတက်တမ်းမှာရှိမယ်ဆိုတော့ယုံကြည်စိတ်ချတဲ့ဒီနေ့ပဲကျွန်တော်ယေရှုစီကိုယုံကြည်ခြင်းနဲ့ကျွန်တော်ဆုတောင်းရဲတိုးဝင်ခြင်းကကြပါစို့ဒီနေ့ကျွန်တော်တို့ဒီတစ်ခါဆုတောင်းမယ့်အချက်တွေကျွန်တော်ပေါ်ပြချင်ပါတယ်နံပါတ်1ကျွန်တော်တို့ဘာအတွက်ဆုတောင်းမလဲဒီနေ့ကျွန်တော်တို့တိုင်းပြည်ကမျှော်လင့်ရမယ့်တကယ်ဆိုဖြစ်ပါတယ်ဖြစ်ပျက်တဲ့အခြေအနေတွေကိုကျွန်တော်ကြည့်တဲ့အခါမှာဟာဘယ်လိုလဲကိုတော်ဘုရားဘာလို့မလုပ်ဘူးလားကိုရောဖျားဘလို့လဲကျွန်တော်စိတ်ပြက်စရာတောကဖြစ်စရာဝမ်းနည်းစရာကြည်ကွဲစရာဖြစ်ကောင်းဖြစ်နိုင်ဒါပေမဲ့ကျွန်တော်တို့ယုံကြည်သူယုံကြည်ခြင်းနဲ့ယေရှုစီကိုတွားရအောင်ဒီနေ့ဒီအမှုကိစ္စတွေအရာအားလုံးကိုယေရှုဖျားတတ်နိုင်တယ်ဆိုတော့ကျွန်တော်ယုံကြည်ရဲ့
ယေရှုစီကိုတိုးဝင်ချစ်ကပ်နိုင်တဲ့ယုံကြည်သူတွေအသင်းတော်တွေဖြစ်စီဖို့ရန်ကျွန်တော်တို့နံပါတ်1ဆုတောင်းကြဆိုနံပါတ်2ဘာအတွက်ဆုတောင်းလဲဒီနေ့ကျွန်တော်တိုင်းပြည်မှာဖြစ်ပျက်နေတဲ့အမှုကိစ္စတွေအရာအားလုံးကိုဒီနေ့ယေရှုခရစ်တော်ဘုရားဖြည့်ရှင်းမယ်ဆိုတာကိုသိပါတယ်ဆိုတော့အဲ့ဒီဖြည့်ရှင်းတဲ့အရာပေါ်မှာကျွန်တော်တို့ဒီစိတ်ရှည်လက်ရှည်နဲ့ဘုရားခင်ပြုပေးမယ့်အမှုကိစ္စကိုနာခံရဲ့အသက်ရှင်နိုင်ဖို့ရန်အတွက်နံပါတ်1တစ်ချက်ကျွန်တော်တို့ဆုတောင်းပေးရအောင်နံပါတ်3တစ်ချက်ဒီနေ့ကျွန်တော်တို့တိုင်းပြည်မှာညာစွာသောသူတွေအခုဆိုရင်ခက်ခဲလာပြီစားဖို့တောက်ဖို့ခက်တယ်နေဖို့ထိုင်ဖို့ခက်တယ်သွားဖို့လာဖို့ခက်တယ်ခက်ခဲမှုတွေထဲမှာအသက်ရှင်နေရဆိုတော့ဒီခက်ခဲမှုတွေကိုဒီယေရှုခရစ်တော်ဘုရားကအမှန်ဖြေရှင်းပေးနိုင်တယ်ဆိုတော့ယုံကြည်စိတ်ချရတဲ့ဒီယေရှုခရစ်တော်စီကိုတိုးဝင်ချဉ်ကပ်ကြဆိုဒီနာမဒီ၃ချက်ကိုကျွန်တော်တို့အတူတူပါစိတ်နှလုံးပါရဲ့ဆုတောင်းပတ်နာပြုကြဆိုယေရှုဗျာကိုရင်တပ်ပင်ညူတာညံတော်နှင့်ပြည့်စုံကျွယ်ဝသောဖခင်ဖြစ်ပါれ။ဒါဝိဒ်ရဲ့စိတ်ခံစားမှုဒါဝိဒ်ရဲ့စိတ်အလိုဆန္ဒဒါဝိဒ်ရဲ့ဖြစ်ပျက်တဲ့အမှုရာတိုင်းပြည်ကြီးမှာဖြစ်ပျက်နေတဲ့အမှုရာတွေကောင်းခြင်းဆိုးခြင်းအရာအားလုံးကိုသိတော်သူဒီကိုယ်တော်ပဲဖြစ်ပါれ။ဒါဝိဒ်တို့အကျံကိုအဝေးကပင်နားလေတော်သူဒီကိုယ်တော်ဖခင်ဖြစ်ပါယေရှုဗျာဒီနေ့ယုံကြည်သူများသာသမီအားလုံးတို့ဒီကိုရောဘုရားစီတို့ယုံကြည်ခြင်းနဲ့ချင်းကပ်ရဲ့ကိုရောဘုရားဒီထိုအကိစ္စတွေအားလုံးကိုဖြေရှင်းပေးမဲ့ဘုရားဖြစ်တယ်ဆိုတော့ယုံကြည်ရဲ့ကိုရောနိုင်အနံ့ရဲ့အသက်ရှင်တတ်တဲ့အသက်သာဖြစ်စီဖို့မာစားပါဒီနေ့အသင်းတော်ရဲ့ဆုတောင်းတယ်ယုံကြည်ရဲ့ဆုတောင်းတယ်ကိုဘုရားခင်ချားနေတယ်ဆိုတော့ကျွန်တော်ယုံကြည်ရဲ့ဇွဲလျှော့ခြင်းမရှိအာရုံခြင်းမရှိဘဲနဲ့ထိုးရကိုရထံသို့ချင်းကပ်လေယုံကြည်ခြင်းနဲ့ဆုတောင်းပတ္ထနာပြုခြင်းအပြင်အံ့ဖွယ်သောကိုတော်ပြုမဲ့ဘုန်းကြီးခြင်းအမှုကိုမြင်နိုင်ပါမိကြောင်းယေရှုပြုတော်မူပါယေရှုပြုနာတော်နှင့်ကြေဝါပြည့်စုံတော်မူသောယေရှုရှင်သခင်ဖျားဒီနေ့ကျွန်တော်တို့တိုင်းပြည်မှာဖြစ်ပျက်နေတဲ့ခက်ခဲမှုဆွေယုံမှုအမျိုးမျိုးသောအဖြစ်ပြအကြောင်းအရာတွေအားလုံးကိုကိုရောဘုရားဒီဖြည့်ရှင်းပေးနိုင်တဲ့တပါးဒီတော့အရှင်ဖြစ်တယ်ဆိုတော့ယုံကြည်ရဲ့ကိုရောလက်တော်မှာအပ်ပါတယ်ကိုရောဘုရားရှိရင်ဆုံးဖြတ်တော်မူပါတိုင်းပြည်ကြီးကိုတနာချေကယူနာစိတ်ရှိတဲ့ဒီအမှုကိစ္စတွေထဲကနေအလင်းမြောင်လွတ်မြောက်ရခြင်းအတွက်ကိုပေးတော်မူပါယေရှုရှင်သခင်ဘုရားဒီနေ့တိုင်းပြည်မှာဤကဲ့သို့သောအဖြစ်ပြအခြင်းကြီးအကြောင်းအရာများကြောင်းညာစွာသောသူတွေစာဝတ်နေရင်နေရင်ထိုင်ရင်သွားရင်လာရင်ခက်ခဲလာဖြစ်ပါတယ်။တချို့သောသူတွေမနဲ့ပြန်တွေ့စာဝတ်မသိချဘူး။ခက်ခဲမှုတွေထဲမှာရုန်းကန်နေရတဲ့ဒီအခုကိစ္စတွေကိုကိုရောဘုရားမြင်ပါတယ်။သိပါတယ်။ကိုရောဘုရားတန်တာတော်မူပါ။ဘုရားဒီစင်ရဲလာလို့ရဲ့ဘုရားငိုကြွေးသောသူတွေရဲ့အရှင်။အိုးသာသမီတို့ရဲ့ဘယင်သခင်ဖြစ်တော်မူဒီတိုင်းထိုကဲ့သို့သောအမှုရာတွေကနေကိုရောလွတ်မြောက်ခြင်းခွင့်ကိုပေးတဲ့ဒီစင်ရဲ့ခြင်းကားတွေအလဲအမြန်လွတ်မြောက်ခြင်းချမ်းသာခံစားရပါပြီကြောင်းယေရှုပြုတော်မူပါထို့သို့သောအားဖြင့်တိုင်းပြည်ကြီးဒီကိုရောဘုရားရဲ့ဂရုဏာတော်အောက်မှာကိုရောဘုန်းတော်အတွက်ဆက်လက်ပြီးရှင်ပြန်နိုင်တဲ့တိုင်းနိုင်ငံကြီးဖြစ်စေပါညတ်တော်ယေရှုနာမ၌တူတူကဆက်ကအနံယုံကြည်စွာဆုတောင်းကြပါ၏ဘုရားအာမင်ကျွန်တော်နောက်တစ်ချက်ဘာအတွက်ဆုတောင်းမလဲဆိုတော့ကျွန်တော်တိုင်းပြည်မှာကျွန်တော်အစိုးရတွေအတွက်ကျွန်တော်ဆုတောင်းရအောင်အာဏာပိုင်တွေအတွက်ဆုတောင်းရအောင်ကျွန်တော်အာဏာထိန်းထားတဲ့စစ်ကောင်စီအတွက်လည်းကျွန်တော်ဆုတောင်းမယ်ဒါနဲ့မကဘူးကျွန်တော်တဖက်မှာကျွန်တော်တိုင်းပြည်အတွက်လှုပ်ဆောင်ပေးနေတဲ့ NUG ဆိုတော့ National United Government ပါဝင်တဲ့ခေါင်းဆောင်တွေအားလုံးအတွက်ကျွန်တော်ဆုတောင်းပေးရဘလို့ပဲဖြစ်ဖြစ်ဘုရားသခင်ရဲ့အကြံစီကကျွန်တော်ရဲ့အကြံစီနဲ့မတူဘူးဘုရားခင်အချက်တွေလည်းကျွန်တော်တို့ရဲ့အချက်နဲ့မတူဘူးဘုရားခင်လှုပ်ဆောင်ချက်တွေတာပြည့်ပြည့်စုံနေဆိုတော့ကျွန်တော်ယုံကြည်တဲ့ထို့အမှုကိစ္စအတွက်ကျွန်တော်ဆုတောင်းကြပါစို့နောက်ပြီးကျွန်တော်
ဘာအတွက်ထပ်ဆုတောင်းမလဲဆိုတော့မတရားဖန်ဆီးချုပ်နှောင်ချင်းခံရတဲ့သူတွေအားလုံးအမြန်ဆုံးလွတ်မြောက်ခြင်းအခွင့်ကိုရဖို့ရန်အတွက်ကျွန်တော်ဆုတောင်းပေးရအောင်ကျော်လေရိုက်ပုတ်ခံရတဲ့အမျိုးမျိုးသောကျွန်တော်တို့နှိပ်စက်ခြင်းခံရကောင်းခံရနိုင်တဲ့ထိုးချင်းဒီထဲမှာဘုရားကျွန်တော်ထိုးထဲကနေလွတ်မြောက်ခြင်းအခွင့်ကိုပေးပါမူကြောင်းကျွန်တော်တို့ကဆုတောင်းကြဆုံးသာမီးတို့ကိုချစ်လျက်အစင်မစားခြင်းကကျေးဇူးပြုတော်မူသောကျေးဇူးရှင်သခင်ဖေဟာယင်းညမာပြည်ကြီးမှာရှိနေတဲ့ဥဆောင်ဥရပြုနေကြတဲ့အစိုးရကောင်းဆောင်အားလုံးတွေဆုတောင်းပါတယ်ဆုတောင်းမှုရန်ခက်ခဲတယ်ဆိုတော့သာမီးတို့နားနေတော်လေအထူးသဖြင့်စစ်ကောင်းစီမှာပါဝင်ကြတဲ့သူအားလုံးတွေဆုတောင်းပါတယ်ဘုရားကဘယ်ကဲ့သို့အလိုရှိကြောင်းဘလုံးမျိုးလှုပ်ဆောင်မဖြစ်ချောင်းကိုတာရမီတို့မသိတော့လေကိုတော်ဒီတာရမီတို့ကြံစီတာတဲ့တာရမီတို့စဉ်းစားတာတဲ့တာရမီပြည့်စုံအောင်လှုပ်ဆောင်နိုင်ရဲ့ဘုရားဖြစ်တယ်ဆိုတော့ယုံကြည်တဲ့ကိုတော်လက်တော်မှာအနံပါလေအန်ယူဂျီကိုဥဆောင်နေကြတဲ့ငောင်းဆောင်အောင်လို့တွေ့လဲဆုတောင်းပေးပါတယ်ဘုရားကျင်သူတို့အပေါ်မှာလက်တော်လှုပ်ရှားဘုရားကဘယ်ကဲ့သို့အလိုရှိတယ်ဆိုတာတာမီတို့မသိတော့လေဘုရားကအကြံစီတော်ဒီအစဉ်ရဲ့တိတိတိုင်းကိုရဲ့အကြံစီတော်တိုင်းတော်ကိုရဲ့အောင်လို့တော်တိုင်းတော်ကိုရောဘုရားရဲ့မဆာခြင်းကျေးဇူးတွေတက်ရောက်တဲ့ကောင်းချီးပေးမဆာကနာတော်ပါအထူးသဖြင့်ဖာမစ်ဆော့ဘုရားတိကဲ့သို့ခက်ခဲရအချိန်ဒီကာလမှာပြည်သူပြည်သားများအနေဖြင့်ဘိုးရွေးချယ်ဖို့ဆုံးဖြတ်ဖို့ဆက်လက်အသက်ရှင်ဖို့အင်မတန်ခက်ခဲရကာလဖြစ်တော်လေဘုရားခင်ဒီရှင်လင်းတဲ့အဖြစ်ကိုပြီးတယ်ဘုရားဖြစ်ဒီတိုင်းတာရွေရှင်လင်းခြင်းနဲ့တာရွေအံ့ဖွယ်မှုတွေကိုပြုမဲ့ဘုရားဖြစ်လို့ကျေးဇူးတော်ကိုချီးမွမ်းပါလေကျေးဇူးရှင်သခင်ဘုရား၎င်းပြည်မှာပြည်မှာဖန်ဆီးချုပ်နှောင်ချင်းခံရတဲ့သူများစွာရှိပါတယ်ထိုသူတွေအတွက်တတိယဆုတောင်းပါလေဒီနေ့အမျိုးမျိုးသောညှဉ်းပန်းနှိပ်စက်မှုတွေရှိကောင်းရှိနိုင်တယ်ထိုကဲ့သို့သောအခြေအနေတွေမှာဘုရားကလက်တော်ကြီးကောင်းချီးပေးခြင်းအပြင်ဒီနေ့ထိုစင်းချင်းတဲ့ကနေလွတ်မြောက်စီပါထိုချုံနောက်ချင်းတဲ့ကနေလွတ်မြောက်စီပါလွတ်မြောက်ချင်းနဲ့ဝမ်းမြောက်ချင်းနဲ့ယေရှုခရစ်တော်အားဖြင့်တို့တွေအပေါ်မှာတက်ပြီးထူပါမိကြောင်းယတ်တော်ယေရှုနာမ၌အထူးတကားကျေးဇူးတော်ကိုချီးမွမ်းဆက်ကဆုတောင်းကြပါ၏ယေရှုတော်ဘုရားအာမင်ကျွန်တော်နောက်တစ်ချက်ကတော့ဗာအတွက်ဆုတောင်းမယ်ဆိုတော့ခုဆိုကျွန်တော်သိတဲ့အတိုင်းပဲကိုဗစ်ကျွန်တော်ကိုရိုနာဗိုင်းရပ်စ်တတိယလိုင်းပြန်လာပြီဆိုတော့ကျွန်တော်တွေ့ရတယ်တန်တိုင်းနိုင်ငံတွေအမေရိကန်နိုင်ငံဘရာဇီးအာဒါရီမကောင်းเนาะအိန္ဒိယတို့မှာဆာယဒီမက္ကဆီကိုဆာရီနိုင်ငံတွေဆိုလည်းတော်တော်ခံရတယ်ဆိုတော့ထိုင်းဆိုလည်းတော်တော်လေးပြန်များလာဖိလစ်ပိုင်ဆိုလည်းတော်တော်လေးတက်လာရှိတော့အရှောင်းမြန်မာပြည်လည်းဆလာပြီလို့ပြောတယ်ဒီနေရာမှာတွေ့ဒီနေရာမှာတွေ့ပါเนาะဆိုတော့ဒီအခြေအနေအဲမှာဒီနိုင်ငံရဲ့အခြေအနေအဲမှာဒီယောဂအခြေအနေပါဆက်ဖြင့်ကျွန်တော်တိုင်းပြည်ခံနိုင်ဖို့မလွယ်ဘူးအင်မတန်ခက်ခဲပါလိမ့်မယ်။ဒါမှဒီယောဂကိုလည်းဘုရားခင်ကစီတာပေးနိုင်တယ်ဘုရားဖြစ်တယ်။ပျောက်ခင်းအောင်လည်းလုပ်ပေးနိုင်တယ်။အမြင့်ကနေလည်းဖယ်နိုင်တယ်ဘုရားဖြစ်တယ်။ဒါကြောင့်ဒီနေ့ဘုရားခင်စီမှာယောဂစိုးတွေဆက်ပြီးမှပြန့်နှံ့ခြင်းမရှိဘဲနဲ့အလင်းမြန်ပျောက်ခင်းချမ်းသာရရဖို့ရတဲ့ကျွန်တော်ဆုတောင်းဖြစ်တယ်။နောက်ဆုံးတစ်ချက်ကတော့ကျွန်တော်ပါအတွက်စစ်တောင်းလဲဆိုတော့ကျွန်တော်ရဲ့တိုင်းပြည်ရဲ့ပညာရေးစီးပွားရေးလူမှုရေးကဏ္ဍအားလုံးကြီးကျွန်တော်ကြာဆင်းလာတဲ့အချိန်ကာလဖြစ်တယ်။ကုန်စည်လုံးတွေတက်လာတယ်။အာစီးပွားရေးကျလာတယ်။အာပညာရေးတွေကျကျွန်တော်တို့အဖြစ်ရှိဘူး။ထို့ကဲ့သို့တော့အချိန်ဒီအားလုံးကနေယေရှုခရစ်တော်ဘုရားအားဖြင့်လုံယောက်ချင်းခံရဖို့ကျွန်တော်တို့စစ်တောင်းကြဖို့ဖြစ်ပါလေ။စစ်တောင်းချက်တွေကိုကျွန်တော်ဒီတူကယုံကြည်ခြင်းပါရဲ့စိတ်နှလုံးနဲ့ဆုတောင်းပတ္ထနာပြုကြစို့ကောင်းမြတ်တော်ဘုရားစัจ java ရာမိုးမြေကိုဖန်ဆင်းအုပ်စိုးပိုင်တဲ့အရှင်အရာအလုံးထဲကနေလွတ်မြောက်မှုပေးနိုင်တဲ့သခင်လည်းဖြစ်ပါတယ်ဒီနေ့တိုင်းပြည်ကြီးမှာ COVID-19 တတိယလိုင်းတက်ရောက်ခြင်းမရှိစေဖို့လေဘုရားရှင်လည်းတတ်နိုင်ပါဘူး။ကဘာရရမှာတတိယလိုင်းနေနေအင်ဗတန်မှခံရပါလိမ့်ရှိုးတဲ့တိုင်းနိုင်ငံတွေ
ဒါကျွန်တော်ရဲ့အိမ်နီးချင်းနိုင်ငံတွေပင်လေထိုကဲ့သို့ခံစားပါထိုအချိန်ဇူးထဲမှာမြန်မာပြည်ကြီးထိုဒုက္ခဆင်းရဲခြင်းကမှပြင်းလို့စေဖို့ကိုရောပြောင်းလဲတော်လှုပ်ရှားလေကေမှချင်းကျေးဇူးချမ်းသာကိုတနာတော်ပါဒီနေ့ဆေးုံမှာစေကူကုန်ရှိပါဦးဆရာဝန်ဆရာမတွေလည်းမရှိပါဘူးထိုကဲ့သို့အနေထားမှာယောဂါဖြစ်နေဒီနေ့ညောင်းနေရမယ့်ဖြစ်ပါတယ်ထိုအချိန်ဒီဇိုးကိုကိုရောပြားရှုမြင်သုံးသပ်တော်မူဒီအတိုင်းကိုရောလက်တော်ကြီးဆန့်နေတဲ့မှာပြည်ကြီးကိုကောင်းချီးပေးခြင်းအပြင်ဒီယောဂါဆိုးကနေလွတ်ငြိမ်းချမ်းသာခြင်းအခွင့်အရေးတူကိုရောရဲ့မဆာကေတင်ခြင်းကျေးဇူးကောင်းချီးမင်္ဂလာခံစားပါမိကြောင့်မဆာပါမြန်မာပြည်မှာကျန်းမာရေးလူမှုရေးစီးပွားရေးပညာရေးကဏ္ဍအသီးသီးမှာအကျဆင်းသောဘက်ကိုရောက်နေပါတယ်ဒီအခြေအနေကိုထိမ့်သိမ်းနိုင်တဲ့သူဒီကိုရောဘုရားကလွယ်လူမရှိပါကိုရောဘုရားဒီမဆာချင်းကျေးဇူးရှိတဲ့အတိုင်းတနာချင်းကျေးဇူးရှိတဲ့အတိုင်းကိုရောဘုရားရဲ့ခရုဏာတော်ကိုသိရောက်တဲ့အတိုင်းပြည်ကြီးမှာဒီအခြေအနေဇိုးတဲ့ကနေအလင်းမြန်လူပြောင်ခြင်းအတွက်ကိုရပြီးဘုရားကရဲ့ဘုန်းတော်ကြီးတဲ့ဘုရားကအောင်လင်းတော်တင်ရှားတော်ကိုရဲ့နာမတော်ကြီးရတော်တိုင်းနိုင်ငံကြီးဖြစ်သက်တည်သူရဲ့ဝါမြောက်ရှင်မြူးချင်းဒီကိုရဲ့ဘုန်းတော်ကိုရဲ့ဂုံတော်ကိုအတူတကွချီးမွမ်းရည်တွက်နိုင်ရတဲ့တိုင်းနိုင်ငံကြီးဖြစ်ရည်တဲ့အောင်မှာစားတဲ့တနာပါမိကြောင်းဒါရင်တို့တူတကွကိုရောလက်တော်မှာယုံကြည်ခြင်းပါလေစွတ်တောင်းဆက်ကကြတဲ့အခါမှာလက်တွေ့ပါတဲ့ယုံကြည်ခြင်းအပြင်သက်တည်ထူနိုင်တော်မူသောမြတ်တော်ယေရှုနာမ၌တူတကွကျေးဇူးတော်ကိုချီးမွမ်းဆက်ကအနံဆုတောင်းပတ္ထနာပြုကြပါ၏မြတ်စွာဘုရားအာမင်ဒီနေ့ကျွန်တော်နဲ့အတူတူကဆုတောင်းသွားကြတဲ့ချစ်တော်ညီကောင်မများအားလုံးကိုသူပဲကျေးဇူးတင်ပါတယ်ဆက်ပြီးမှကျွန်တော်ယုံကြည်ခြင်းပါတဲ့ဆုတောင်းခြင်းအပြင်ကျွန်တော်တိုင်းနိုင်ငံကြီးဒီပြောင်းလဲလေအိုးတရေကြံ့ကျွန်တော်အတူတူကဝမ်းမြောက်ရှင်ယူခြင်းနဲ့ဒီဘုရားရှင်ရှေ့မှာချီးမွမ်းထောက်ပံ့ပြုနိုင်တယ်အခွင့်ကိုဘုရားကိုပေးမယ်ဆိုတော့ယုံကြည်စိတ်ချလဲဒီတကွာဆက်လက်ဆုတောင်းကြပါစို့အရောက်စတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေကျွန်တော်တို့ဒီနေ့ဆုတောင်းခြင်းအစီအစဉ်မှာပါဝင်ကြတဲ့ဤကောင်တော်များကိုချီးကျူးတင်ပါတယ်ကျွန်တော်နောက်ဆုံးဂုံတော်ချီးမွမ်းဖို့ရန်တွဲအချင်းနံပါတ် 224 ကျွန်တော်မှတချင်းတန်ပုံပါစု 224 ဖြစ်ပါတယ်အလိုတော်ရှိအောင်ပြုတော်မူပါကျူးကျွန်တော်တို့တွေ့ရင်ကျွန်တော်တို့ဒီတကွာကျွန်တော်တို့ဘုရားကြီးရှိမှာချီးမွမ်းထောက်ပံ့ပြုကြစို့အလိုတော်ရှိအောင်ပြုတော်မူပါဘုရားတော်ရှိရာပြုတော်မူပါဘုရားရှိဟုတ်ချေချေတော်မူမည်ဘုရားရှိပြတ်အောင်ဆောင်းနေစေရည်ရွယ်ထားသောအမှုရာအမျိုးမျိုးရှိပင်ပဲကိုရောဘုရားရဲ့အလိုတော်ဒါနဲ့ပြည့်စုံစေတဲ့
ကိုရောဘုရားရဲ့ငြိမ်သက်ခြင်းကိုရောဘုရားရဲ့ကြီးစုပြုခြင်းကိုရောဘုရားရဲ့ပြုတော်မူသောနမိတ်လက္ခဏာကောင်းကြီးမင်္ဂလာတွေတာရမီတည်းတောင်းလျှောက်ခဲ့သောအရာများပေါ်မှာအလိုတော်နဲ့ညီချပေးပါစမယ်ဆိုကိုယုံကြည်စိတ်ချပါရယ်၎င်းပြည်တွင်ညမှာတာရမီတို့တကွာဆုတောင်းပါဝင်သွားကြတဲ့ချစ်တော်ဓမ္မမိတ်ဆွေကြီးကိုမောင်တို့မများတက်တန်နဲ့ဆက်ဆိုင်တဲ့မိသားစုတွေသက်တာနဲ့ဆက်ဆိုင်တဲ့အသင်းတော်တွေသက်တာနဲ့ဆက်ဆိုင်တဲ့ညီကောင်တော်ကအရောက်စီတိုင်းပေါ်မှာလဲဘုရားခင်ရဲ့အလိုတော်ကြီးပြည့်စုံကျွယ်ဝစေတော်မူပါအလုံးစုံတဲ့ချီးမွမ်းလဲတိုင်းပြည်ရဲ့အချိန်တိုင်းသက်တာနဲ့အမှုရာကိစ္စအလုံးတို့ကိုပြန်လည်ပြီးဆက်ကအနန္တဆုတောင်းသနာခံကြတဲ့အခါမှာမနေ့ယနေ့တော်ကလည်းမပြောင်းလဲအသက်ရှင်တော်မူသောယတ်တော်ယေရှုနာမ၌ဆုတောင်းဆက်ကကြပါ၏ယေရှုဘုရားဘာစတောင်းပါဝင်သွားကြတဲ့ချစ်တော်ကြီးကိုမောင်မအားလုံးကိုသူပဲကျေးဇူးတင်လို့အရောက်စီတိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါစေ။